အားလုံးပဲမင်္ဂလာပါရှင်ဒီနေ့မနက်မှာတက်ဆက်ပေးမယ့်ဇာလံလေးကစာရေးသူတွိစခရေးထားတဲ့မေရုတကကျင်းစာရဲ့ပထမပိုင်းလေးတက်ဆက်ပေးမှာဖြစ်ပါတယ်။ဒီနေ့ဆရာကြီးအောင်မင်းအောင်ဟာမနက်အိယာထားရင်ဆောင်ရမြဲကိစ္စတွေဖြစ်တဲ့ဖျားဝေပြုခြင်းပတိစိတ်ခြင်းတွေကိုပြုလုပ်ပြီးအိရှိကံကိုထွက်လာတယ်။အိကံစပွဲပေါ်မှာတပည့်ကျော်မောင်တိုးအောင်စီစဉ်ပေးထားတဲ့ကော်ဖီတစ်ခွက်လက်ဖက်ချောင်များများခတ်ထားတဲ့လက်ဖက်ရည်ကြမ်းတို့ပဲပြုတ်တပကံနဲ့ပူပူနွေ့နွေ့ဖိမုတ်တွေကိုအစင်သစ်တွေရတယ်။ဖိမုတ်ပဲပြုတ်နဲ့ကော်ဖီတို့ကိုစားတော်ရင်လည်းစာအုပ်တအုပ်ကိုဖတ်ရှုလေတယ်။ထူစာအုပ်မှာနိုင်ငံခြားစာရေးဆရာတယောက်ရှိရဲ့စာအုပ်ကိုဖားတာပြန်လာပြီးစာအုပ်ရဲ့အမည်မှာစမ်းကြယ်လှစွာကြောင်းမြတ်ရတနာဟူ၍ဖြစ်လေတယ်။စာအုပ်ထဲမှာကဘာအရရက်ကထူစမ်းတဲ့ကြောင်းမြတ်ရတနာတွေကြောင်းရှိတာထားတယ်။ကျင်းစာတင့်နေရတနာတွေဝတ်ဆင်မိတာကြောင့်အန်ဒီရဲ့အမျိုးမျိုးကြုံခဲ့ပုံတွေကိုတပ်ပေါ်အထောက်ထားမှတ်တမ်းတွေနဲ့ရှင်းသားဖော်ပြထားတယ်။မြန်မာနိုင်ငံကဗတ္တများငမောက်နဲ့မနှောမယဗတ္တများအကြောင်းလဲတစိတ်တည်းသာပါဝင်တယ်။ကဘာပေါ်မှာထင်ရှားတဲ့စင်ရင်းတစ်လုံးဆိုရင်ဝစ်စင်သူတိုင်းဖေးဆိုးအန်ဒီရိတ်နဲ့တွေ့ပြီးတည်ဆုံးလာကြောင်းနောက်ဆုံးဘသူမှလက်ထဲမှမထားရတော့ပဲပြတိုက်ကိုပေးလူခဲ့ရကြောင်းဖတ်ရှုရတာကြောင့်ဒီနှစ်မနက်ထုတ်သတင်းစာမှာပါတဲ့အကြောင်းနဲ့ဆက်ဆက်နေရတယ်။အခုသတင်းစာရဲ့မှာပါတဲ့ဗတ္တများဟာဝတ်ထားရတဲ့ရုပ်ပြက်ဆင်းပြက်ဖြစ်ပြီးတည်ရတာဆိုတော့စာအုပ်ထဲမှာပါတဲ့ကျိစာတဲ့နေရတနာတွေလိုများဖြစ်နေမလားမဖြစ်သေးပါဘူးဒီကိစ္စအောင်နေမောက်စီသွားပြီးတိုင်ပင်ကျင်တော့အဖြစ်တခုခုသိရနိုင်တယ်လို့စဉ်းစားမိပြီးအဝတ်အစားလဲပြီးနေမောင်နေထိုင်အောင်မောင်းလာခဲ့လေရဲ့ဘယ်လိုလဲဆရာဒီနေ့မနက်ပိုင်းထုတ်တန်တော်စင်တဲ့င်းစာကိုဖတ်ပြရတဲ့ကျွန်တော်စီထွက်လာရထင်ပါရဲ့ဘယ်လိုများကြိုသိနေရလဲဒါအလွယ်လေးပါဆရာရဲ့ဒီလိုထူးဆန်းတဲ့တဲ့မျိုးဟာကျွန်တော်စိတ်ဝင်စားတယ်လို့ဆရာဖတ်မိရင်လည်းမဟုတ်ချစိတ်ဝင်စားမှာပဲလို့တွေးမိတာပါတဲလဲဟုတ်နေပါလားကဲပြောပါဦးတရင်စားတဲ့မှာပါတဲ့အတိုင်းအဲ့ဒီကလမသေးတာအဲ့ဒီဗဒများဖရဲ့ကြောင့်ပဲမဟုတ်လားသေးကြတာပေါ့ဆရာရဲ့ခံမန်းရတာသေသွားတဲ့မိမအလွန်ဆုံးတောဆယ်ကျော်လောက်ပဲရှိမယ်ဒီအရွယ်မှာသွေးသားတွေခန်းခြောက်သွားတဲ့မိရဲ့ရောဂါမျိုးလည်းမရှိနိုင်ပါဘူးသွေးသားခန့်ချောက်စေတဲ့သွေးဖြူကင်ဆာယောဂါမျိုး၊မူရစ်ဆေးကြောင့်ဖြစ်တဲ့ယောဂါမျိုး၊ကာလာတာယောဂါမျိုးတွေရောဒီလောက်အချိန်တိုးတွင်းမှာမြ мян ဆက်ဆက်မသိနိုင်ဘူး။အခုတော့နှစ်လသုံးလတွင်းမှာပဲချက်ချင်းအသွေးအသားတွေခန့်ချောက်ပြီးသိရတော့တခြားပြောကတကူကြောင့်သိရလို့ကောက်ချက်ချလို့ရနိုင်တယ်။မောင်ရင်ပြောပုံအရဆိုရင်တရင်စာရီမှာပါတဲ့ကလမာသွေးယူသားကိုသိရမဟုတ်ဘူးပေါ့။ဗတ္တများဖရဲ့ဝင့်မိလို့သိရတာလို့ပြောချင်တာလား။အဲ့ဒီဗတ္တများပည့်ရချီကိုအခုပဲတွားကြည့်ကျင်နေတောင်ဖြစ်တော့တယ်။ဒီလောက်လဲဆန်းတော့မစောပါနဲ့ဆရာရဲ့။ကျွန်တော်တို့ထင်တာဟုတ်မဟုတ်ခဏလေးစောင့်ကြည့်လိုက်အောင်။တကယ်လို့ဒီတိုင်းမှန်ရင်တော့မကြခင်မှာအဲ့လိုအလားတူဖြစ်ရမျိုးတွေထပ်ပြီးဖြစ်လာမှာပဲ။အဲ့တော့ဘယ်လိုလုပ်မလဲ။အဲ့ဒီအခါဈေးချုပ်ချုံတဲ့အရာကိုတွားဝယ်ပြီးသူတို့တနာလောက်ကြည့်ရမှာပေါ့ဆရာရဲ့။ထိုထူးဆန်းတဲ့တဲ့ရင်ပါလာပြီးရင်တော့မှဗတ္တများဖရဲ့အကြောင်းဘာမှမကြားရတော့ဘူး။နောက်ထပ်6လကြာတဲ့အခါမှာတော့နေမောင်တရားတရင်စာတစောင်းနဲ့အတူဆရာကြီးရှိအောင်အစောရောက်လာတယ်။ဟန်ကြပြီဆရာကြီးဗဒံများနဲ့ပတ်သက်ပြီးကျွန်တော်လိုချင်တဲ့ခွင်းဆက်တခုတော့ပေါ်လာပြီ။ဒီမှာဖတ်ကြည့်ပါအောင်ဆရာရဲ့။တရင်စာကိုယူပြီးဖတ်ကြည့်လိုက်တော့ထူးဆန်းတဲ့ဗဒံများတစ်လုံးကြောင့်တရုတ်လူမျိုးတရားထပ်မံသိဆုံးရပြန်တဲ့တည်တင်။ဗဒံများကိုမကိုလမ်းမနေတဲ့ကလာတတိယတရုတ်တန်းအောင်ဥမောင်စင်ကိုအဖိုးနှုတ်ချူတာစွာနဲ့ရောင်းချတယ်။၎င်းတရုတ်တည်းလေဖရက်ကရွှေသားတွေကိုဖျက်ပြီးဗတ္တမြောက်လက်စွပ်ကွင်းပြီးအမြဲဝစ်ဆင်ခဲ့ကြအောင်အဲ့လိုဝစ်ဆင်ပြီးသုံးလခန့်ကြတော့သွေးသားတွေခန့်ချောက်ပြီးသေဆုံးသွားကြဆရာဝန်တွေရဲ့ပြောပြချက်အရ၎င်းတရုတ်လူမျိုးမှာဖိန်းဆွဲပြီးအဲ့လိုယောဂမျိုးဖြစ်တာမဟုတ်ပဲသူ့အလိုလိုသွေးသားခန့်ချောက်သွားတာဖြစ်ကြောင်းသိရလေထူးဆန်းတဲ့အချက်မှာသေဆုံးသူရဲ့ဝဲဘက်လက်တစ်ခုလုံးအညိုအမဲဆွဲပြီးလက်စွပ်ဝတ်တဲ့နေရာမှာအညိုကွက်ကြီးတွေ့ရကြထိုနေရာမှာလဲအပေါက်သုံးပေါက်တွေ့ရတာကြောင့်များစွာအံ့ဩကြထိုအမှုကိုမတင်ကြတာကြောင့်အဖြစ်မှန်သိရစေဖို့ကြိုးစားနေကြတင်းကောင်းရရှိပေးရလို့ရှင်းသားထားလေဒါဖြင့်ဒီပဒံများဟာကျွန်တို့တို့စိတ်ဝင်စားနေပဒံများစွာတေးကြပြီပေါ့တေးကြတာပေါ့ဆရာရဲ့ဖရက်မှာရွှေသားတွေကိုဖျက်ပြီးလက်စွပ်လုပ်တယ်ဆိုတဲ့အချက်ကကျွန်တို့တို့လိုချင်တဲ့ပဒံများဖြစ်တယ်ဆိုတဲ့အချက်ကိုအထောက်ပံ့ဖြစ်နေရပဲအဲ့ဒီပဒံများရှောင်းအောင်ဝေရမယ်ဆရာဒါဖြင့်အခုမောင်ရင်ဘယ်လိုလုပ်မယ်စိတ်ကူးတာလဲအဲ့ဒီအတုပအိမ်ရောက်သွားပြီအတုပတော့ပို့မယ်လीဟိုရောက်တော့မှအခြေအနေကြည့်ပြီးစကန်သွားတာပေါ့
ဆရာအဝတ်လဲရင်အနဲ့ရောက်ပါတဲ့အဝတ်မျိုးရွှေဝိတ်ကဲနော်တရုတ်မသားသွားမှာဆိုတော့အနဲ့ရောက်ဝတ်သွားတော့ပိုပြီးနှီးစက်မှုရှိရပါလို့ပြောမှာကိုဘွားအင်ဂျီလိုအင်ဂျီတို့ဂယုပြုမိလေရဲ့အပွားရှက်အင်ဂျီနဲ့ပြနဲ့အောက်ကရောလို့ကြီးအနဲ့ရောက်တော့ဝတ်ဆင်လာတော့တွေ့ရတယ်ဒါကြောင့်သူပြောတဲ့အတိုင်းအနဲ့ရောက်များများပါတဲ့အဝတ်တွေဝတ်တဲ့အပြင်အပွားတိုက်ပုံအင်ဂျီအနဲ့တထဲကိုထောက်ဝင်ပြီးကားနဲ့နှစ်ယောက်သားထွက်လာခဲ့တယ်သူအင်ရှေ့ရောက်တဲ့အခါမှာတေဆုံသွားသူရဲ့တပုံထောင်ထားပြီးအမွေးရံဖျောင်းနိုင်တွေထုံပြီးစက်ကူချက်တွေမီးရှို့နေရယ်။လေကားထိတ်မှာစပွဲကလက်တန်တွေနဲ့အာတုပပို့မဲ့လူချို့ထိုင်နေရယ်။စပွဲမှာထိုင်နေသူတယောက်ကအဲ့ဒယ်ရီထင်ပါရဲ့အပေါ်တက်ကိုသွားကြပါလို့ပြောတာကြောင့်နှစ်ယောက်သားအပေါ်တက်ကိုတက်လာရယ်။အပေါ်တက်ကိုတက်လာတော့အသက်30ကျော်အမျိုးသမီးကအဲ့ဒယ်ရီနဲ့စကားပြောနေရနေထလာရယ်။အဲ့ဒယ်ရီလားရှင်ဒီဘက်မှာလာထိုင်ကြပါလို့ခေါ်သွားပြီးအခန်းတော့တနေရာမှာနေရာပေးလေ။ကိုမောင်ဆန်းရဲ့မိတ်ဆွေလားရှင်။ဟုတ်ပါရဲ့ကျွန်တော်တို့ကဦးမောင်ဆန်းရဲ့မိတ်ဆွေပါ။ခရီးထွက်နေရတဲ့အကူမပြန်ရောက်တာရောက်ရောက်ချင်းပဲသတင်းစာမှာတွေ့လို့လာခဲ့ကြတာပါ။ဘာရောဂါနဲ့ဆုံးတာလဲ။ကျမတို့လည်းဘလို့မှနားမလည်နိုင်အောင်ပါပဲ။အခုလိုမဖြစ်ခင်အထိတော့သူ့မှာဘာရောဂါမှမရှိပါဘူး။သေးတော့မှတပတ်လောက်ရောက်တော့မှတဖြည်းဖြည်းပိန်ချုံးလာပြီးခရောင်ကရန်အော်ဟင်သေးတာပါပဲဒါကြောင့်ဆက်မမေးတော့ပဲရေခဲတိုက်ကကြံတော့တင်ကြတော့အတူပါလိုက်ပို့ပြီးပြန်ခဲ့ကြလေတယ်နောက်ထပ်15ရက်ခန့်ကြာတဲ့အခါမှာတော့နေမောင်နဲ့ဆရာရို့ထတ်သွားတဲ့အခါမှာသူ့အမျိုးသမီးနဲ့အခြားတယောက်နှစ်ယောက်ကိုပဲတွေ့ရတယ်ကျွန်တော်နဲ့ဦးမောင်ဆိုင်တဲ့ဟာအလွန်ရင်းနှီးတဲ့မိတ်ဆွေပါကျွန်တော်နာမည်ကနေမောင်ပါသူကတော့ဦးမင်းအောင်လို့ခေါ်ပါတယ်ကျမနာမည်ကမတ်ကျင်ဆွမ်ပါကိုမောင်ဆင်းရဲ့ဇနီးပါရှင်ဒီလိုပါကျွန်တော်အခုလာတာပြောစရာလေးပဲရှိလို့ပါကျွန်တော်တို့ကကြောက်မြေတနာကုံတယ်တွေပါဒီတစ်ပတ်ကျွန်တော်တို့မိုးကုတ်ဘက်မသွားခင်မှာဦးမောင်ဆရာကလာတထေးတယောက်စီကဘရက်တစ်ခုဝယ်မယ်ဆိုပြီးပြောတယ်ဘရက်မှာဗဒမြားတစ်လုံးမြုပ်ထားပါတယ်အဲ့ဒါသူဝယ်ဖြစ်တယ်လားမသိဘူးအခုပြောမှသတိရတယ်အဲ့ဒီပစ္စည်းကိုသူဝယ်ဖြစ်တယ်ရှင်ဝယ်ပြီးအဲ့ဒီအထည်ကိုဖျက်ပြီးပဒမြားလက်စုလုပ်လို့တာဘာဖြစ်လို့လဲပြောရတာအစိမ်းမကောင်းစရာပါပဲကျွန်တော်တို့ကသူ့ဝယ်မယ်တာမင်တော့မဝယ်ဖို့တားခဲ့သေးတယ်ဘာလို့လဲဆိုတော့အဲ့ဒီပဒမြားခိုက်တယ်ဝယ်တဲ့သူတိုင်းရုပ်တရက်သေးတာကြီးပဲဟုတ်ပါတယ်သူ့အရင်ကဝယ်ကလာတထေးကအဲ့ဒီပဒမြားကိုဘယက်လုပ်ပြီးသူ့မိမောက်ဆွဲပေးတာလာပိုင်းအတွင်းမှာတည်သွားတာပါဒီမှာကြည့်ပါဒီမောင်ကအိတ်ထဲမှာယူလာတဲ့သတင်းစာဖြတ်ပါရောမတ်ကျင်ဆွေကိုပေးလိုက်တယ်အစ်စ်ပါပဲဟိုအဲ့ကလာတထေးစီကဝယ်ပြီးဗဒမြောက်လက်စွပ်လုပ်ဝစ်ပြီးကြတယ်ကဘာရောဂါမှမရှိရလို့ကတချောင်ချောင်ဖြစ်လာပြီးအခုလိုရုပ်ပြက်စင်ပြက်တည်တာပါပဲရှင်ကျွန်တော်တို့ဘာကူညီပေးရမလဲပြောပါအာမနာပါနဲ့ကိုမောင်စိန်လက်လက်ဆွန့်သွပ်ပြရတယ်နောက်ပိုင်းဆိုရင်ကျမအိမ်မှာတယောက်ထဲနေရမှာဒီလိုကြောက်စရာကောင်းတဲ့ပစ္စည်းမျိုးနဲ့တော့မနေရပါဘူးရှင်။ဒီတော့အဲ့ဒီပစ္စည်းကိုရတဲ့စီနဲ့ပြန်ရအောင်မို့အကူညီတောင်းပါရစေ။ကောင်းပါပဲ။အကူညီပေးရမှာပေါ့။ဒါတက်အဲ့ဒီပဒံများပြက်ကိုဝယ်တော့ကဘလောင်းနဲ့ဆေးပြက်ပြီးဝယ်လို့ကြားမိလေ။သူကျမကိုပြောတာတော့9000နဲ့ရလိုက်တယ်လို့ပြောဘူးတယ်။ဒါပေမဲ့အခုတော့အဖိုးသားနာရဲ့မဟုတ်ပါဘူး။ဒီပစ္စည်းအိမ်မှာမထားရရင်ပြီးရောရတဲ့စီနဲ့ရောင်းပါမယ်ရှင်။ဒီလိုလည်းမဟုတ်သေးဘူးလေကျွန်တော်ကအကူအညီပေးရအနေနဲ့သူဝယ်တဲ့ဈေးအတိုင်းပဲဈေးဖြတ်ပြီးယူသွားပါမယ်။နောက်မှပြည်ပပကလာတဲ့တတိယကိုဆက်ရောင်းလိုက်ပါမယ်။ထို့အခါမတ်ကျင်စွာလည်းစိတ်လက်ပေါ့ပါတဲ့အမူအရာနဲ့အခန်းထဲဝင်သွားပြီးလက်ထဲမှာဘူးတပူးကန်လာတယ်။ထို့နောက်နီမအောင်ပေးတယ်။ဘူးအဖုံဖွင့်ကြည့်လိုက်တော့အတော်အတန်ကြီးမားတဲ့ပဒံများလက်စွပ်တခွေကိုတွေ့ရလေတယ်။ပဒံများမှာအရေးအသွေးရလည်းကောင်းလာတယ်။နီမောင်၎င်းပဒံများလက်စုပ်ကို9000နဲ့တန်ဖိုးဖြတ်ဝယ်ယူပြီးရဲ့နောက်ပြန်ခဲ့ကြလေတယ်။ကြောက်မြတ်ရတနာတွေမှာလဲလူတရိษံတစ်ပင်တွေလိုပဲအသက်ရှိသလိုစွမ်းအားတွေလည်းရှိရဲ့။ဒါကြောင့်အဆောင်အဖြစ်ဝစ်ဆင်တဲ့အခါမှာကောင်းကျိုးတွေရသလိုဆိုးကျိုးတွေလည်းရနိုင်တယ်။ထိုနေ့ကနီမောင်ကသူဝယ်ယူခဲ့တဲ့ပဒံများကိုစမ်းသပ်မှုပြုလုပ်မယ်လို့ပြောတာကြောင့်ဆရာကြီးလည်းစိတ်ဝင်စားတာကြောင့်ညအိမ်ရင်နဲ့စကားထိုင်ပြောနေကြတယ်။ဆရာပဒံများကိုကျွန်တော်ဘလို့စီစဉ်ထားရဲဆိုတာကြည့်ပါအောင်လို့ခေါ်တာကြောင့်သူတည်တနာပြုတဲ့အခန်းရှိရာကိုခေါ်လာတယ်။အခန်းမှာအတော်အတဲကျဲဝံမင်းစာအုပ်စာရန်တွေပေစာတွေပရပိုက်တွေရှေးဟောင်းပစ္စည်းအကျိုးပဲ့တွေဓာတုပေရာဆိုင်ရာရုပ်ခပေရာဆိုင်ရာသူတည်တနာပြုလုပ်တဲ့ပစ္စည်းတွေရှိလေရဲ့။စပွဲတစ်လုံးပေါ်မှာ
တပိပက်လက်ခင်ရှိရဲ့လေးတောင်မှန်ပုံးတစ်လုံးရှိပြီးထို့အထဲမှာကလတ်တစ်ခုနဲ့ပတ်အများယူတင်ထားတယ်။မှန်ပုံးအပေါ်ကမီးတပွင့်ထုံးထားတာကြောင့်အားလုံးမြင်တွေ့နိုင်တယ်။ကလတ်ပေါ်မှာခွန်ဆတွေခံထားတာကြောင့်ပတ်အများထွက်နေတဲ့အနီရောင်အလင်းဆက်တွေမှာသွေးဆက်တွေစီးကျတယ်လို့ထင်ရတယ်။နီမောင်ကအခန်းထောက်တနေရာမှာပုံးနဲ့လှောင်ထားတဲ့ရုံးပြူတစ်ကောင်ထုတ်ယူလာပြီးပတ်အများရှိတဲ့ပုံးတွေကိုထည့်လိုက်ပြီးအပေါ်ကအဖုံးပိတ်လိုက်တယ်။မှန်အဖုံးမှာလေဝင်ပေါက်တွေရှိရာကြောင့်မှန်ပုံးရဲ့ယုံလေးအတွက်တော့ပြဿနာမဖြစ်ပေ။ယုံလေးကမှန်ပုံးထဲကိုရောက်သွားတဲ့အခါမှာကလပ်ပေါ်တင်လာတဲ့ပထမများကိုစူးစမ်းတဲ့သဘောနဲ့တစ်ချက်သွားနှမ်းကြည့်တယ်။သူစားမယ့်အစာမဟုတ်မှန်းသိတော့နောက်ကိုတွန့်သွားပြီးတစ်ဖက်ကိုပြန်လှည့်လာတယ်။ထို့အခါနေမောင်ကမှန်ပုံးအပေါ်ကနေမုံသာဥနီတစ်လုံးနှလုံးအထဲကိုချပေးလိုက်တယ်။ကဲညာ12နာရီအောင်ထိုးရမယ်။ကျွန်တော်လည်းနားကြတာပေါ့မနေ့ကမှပြန်ဆုံမယ်ဆရာ။ကနိုင်လို့နှုတ်ဆက်ပြီးသူ့ရဲ့အခန်းရှိအောင်ထွက်သွားတာကြောင့်ဆရာကြီးလည်းမိမိအတွက်ပေးထားတဲ့အခန်းရှိအောင်လာခဲ့တယ်။အခန်းထဲရောက်လို့ကတင်ပေါ်လှဲနေပြီမဲ့မျက်စိကြောင်နေရကြောင့်အိတ်မပြောသေးဘူး။ပထမအကြောင်းကိုပဲစဉ်းစားကြည့်နေရတယ်။ထို့အချိန်မှာအခန်းအပြင်ဘက်ကခြေတံကိုကြားလိုက်ရတယ်။နားဆွကြည့်လိုက်တော့ပထမများထားတဲ့အခန်းဘက်ကိုရှောက်သွားတယ်။ပထမတော့နေမောင်များအခြေအနေထားကြည့်သလားလို့ထင်လိုက်တယ်။သို့တော့တေချာနားဆွကြည့်တော့မှဖော်ဖော်လေးလျှောက်တဲ့ခြေတံမျိုးဖြစ်တာကြောင့်အိယာထပဲတကားကိုအတံမကြောက်လှက်ပြီးအပြင်ကိုလှမ်းကြည့်လိုက်တော့စင်းကြံမှာမီးတပွင့်ထွန်းထားတာကြောင့်အတော်အဝဲထိလှမ်းမြင်နိုင်ပတ်တံများထားတဲ့အခန်းထဲကိုလှစ်ခနဲဝင်သွားတဲ့အမျိုးသမီးတယောက်ရဲ့ပုံရိပ်ကိုမြင်လိုက်ရတယ်ထို့အမျိုးသမီးမှာကလမတွေဝတ်ဆင်လေးရှိရဲ့အဝတ်စားတွေဝတ်ထားပြီးစားလေးအဖြူစားကိုခြုံထားတယ်အခန်းထဲကိုလှမ်းဝင်သွားစင်မှာနောက်ဖက်ကဝဲကျင်ကစားလေးစားကိုလှမ်းမြင်လိုက်ရတယ်နီမောက်သွားနှုတ်ရင်ကောင်းမလားမမိတယောက်တည်းအရေးစွန်ပြီးသွားကျင်တင့်မလားလို့တွေးတော့နေစင်မှာပဒများရှိရဲ့အခန်းစီမှာလူတယောက်မှာမခံမရနိုင်နဲ့ညင်းညူလိုက်တဲ့အတန်အောင်မတဲမကွဲကြားလိုက်ရတာကြောင့်ထွေထွေတူတူစဉ်းစားမနေတော့ပဲကတင်အမိုးတိုင်တစ်ခုဖြုတ်ယူပြီးထို့အခန်းရှိအောင်ပြေးသွားလေတယ်အခန်းဝရောက်တဲ့အခါမှာဒုတ်ကိုပြင်ပြီးတကောက်တွန်းဖွင့်လိုက်တယ်ပဒများထားတဲ့အမှန်ပုံးနဲ့ရုံလေးရဲ့လှုပ်ရှားနေပုံကိုမြင်ရတယ်တခြားတော့ဘာမှမရှိဘူးတေးကြောင်အခန်းဝင်ကြီးရောလဲဘာမှမထူကြပဲညအမြင်ကြရပစ္စည်းပဲအားလုံးခြေရလက်ရမပြတ်ရှိနေတယ်ရုပ်ဆွာအစောညကနေမောင်ထဲ့ထားကြတဲ့ယုံလေးရောမှန်ပုံးထဲမှာအသွားအလာမပြတ်ရှိနေအောင်တွေ့ရတော့များစွာအံ့ဩသွားတယ်သို့တော့ထို့အခန်းတစ်ခါကိုပြန်ပိတ်ပြီးမိမိအခန်းရှိရာကိုပြန်လာတယ်ထို့အကြောင်းကိုနောက်တနေ့လက်ဖိတ်တော့ရင်နေမောင်ကိုပြန်ပြောလိုက်တော့များစွာအံ့ဩနေလေတယ်ကျွန်တော်လည်းညတတိထားအိတ်တာပဲဟိုအဲ့ဒါကိုလုံးဝမသိလိုက်ဘူးဆရာမြင်တာဘလို့ပုံစံမျိုးလဲကျုပ်လည်းမတဲမကွဲလှမ်းမြင်လာရတာပါစာရီခြုံထားတဲ့ကလမတယောက်လို့တော့ထင်တာပဲအတော်အံ့ဩစရာပဲလို့ပြောပြီးတောက်လက်စားလက်ဖက်ကိုတောက်နေရဒါထက်မေးရအောင်မယ်ဆရာဝိညာဉ်တော်ကောင်ယုံလိုက်ရှုံပါတယ်ဝိညာဉ်ဆိုတာတတဝါရဲ့နာမည်ရုပ်နဲ့နဲ့တွဲနေလူဟာအသက်ရှင်နေမယ်ရုပ်ခန္ဓာပျက်စီးသွားရင်နာရကြံနေတာပဲတခြားမိတွေ့ဆရာမရခင်မှာနာန်တသက်ဘဝနဲ့နေရတာအဲ့ဒါဝိညာဉ်ပဲပေါ့ဒီလိုဆိုရင်ဆွဲလမ်းမှုတစ်ခုကြောင့်ဝိညာဉ်ဘဝမှာနေရတာလက်ခံလားဒါကဖရာဟောဒေသနာတွေရှိတာပဲပေတာနဲ့ဆိုင်တဲ့တရားတွေဟာဝိညာဉ်တွေပဲပေါ့ဆရာကြီးလည်းနေမောက်အိမ်မှာပဲဆက်နေရင်နောက်ထပ်စိတ်ဝင်စားဖွယ်ရာတွေထပ်တွေ့လို့တွင်ညာစောင့်ကြည့်လေကလမတရားဝိညာဉ်ကိုအမှတ်မတင်တွေ့လိုက်ပြီးရင်တော့မှတခြားထူးထူးခြားခြားဘာမှထပ်မတွေ့ရပဲ၃ရက်အချိန်ကုန်သွားတယ်။၄ရက်မြောက်တဲ့ညဘက်မှာတော့ထူးခြားမှုအချို့ထပ်တွေ့ရတယ်။ထူးထူးခြားခြားရက်ွက်တယ်မှာလမ်းမီးတွေအိမ်မီးတွေပြတ်တောက်သွားရာတရော့ကလုံးမှောင်မဲနေတော့တယ်။မိမိတို့အခန်းတွေထဲမှာဖျောင်းနိုင်လေးတွေထုံးပြီးငြိမ်သက်စွာရှိနေစဉ်ညတစ်ကောက်အချိန်ကျော်တော့အိမ်ရှိတ်လမ်းမဘက်ကခွေးတွေဥလာတယ်။တိတ်ဆိတ်နေတဲ့အချိန်မှာကြားရတဲ့ခွေးဥတန်တွေမှာချောက်ချောက်ဖွယ်ရကောင်းလာတယ်။အတန်ကြားတဲ့အခါမှာအိမ်အောက်ဘက်ကလေကားအတိုင်းအပေါ်တက်လာတဲ့ခြေတံကိုကြားလိုက်ရတယ်။ခဏကြာတော့ခြေတံမှာအပေါ်တက်ကိုရောက်လာပြီးအခန်းရှိရာဖြတ်ပြီးပထမအကြီးထားရအခန်းဘက်ကိုဖြတ်လျှောက်သွားတယ်။ခြေတံလွန်သွားတဲ့အခါမှာစိတ်ဝင်စားမှုမအောင်အီးနိုင်တော့ပဲစေထားတဲ့တကောက်ဖွင့်ပြီးအပြင်ကိုလှမ်းကြည့်လိုက်တော့တရုပ်လူမျိုးတစ်ယောက်လုံးဝတ်ထားတဲ့လူတစ်ယောက်မှာပထမအကြီးထားတဲ့အခန်းထဲဝင်သွားတယ်။နီမောက်အခန်းရှိရာကိုလှမ်းကြည့်လိုက်တော့သူလည်းပဲမြင်လိုက်ပုံရတာကြောင့်နှစ်ယောက်သားတယောက်နဲ့တယောက်အချက်ပြပြီးပဒံများထားတဲ့အခန်းရှိအောင်သွားပြီးတကားကိုဖွင့်လိုက်တယ်။ထို့နောက်လက်နှိပ်တမီနဲ့ထိုးကြည့်လိုက်တော့ဘာမှမတွေ့ရ။နှစ်ယောက်သားအခန်းထဲကိုထ
ချက်ပြီးထိုးကြည့်ရော်လဲပဒများထားတဲ့မှန်ပုံနာမှာထိုးကြမှုတစ်ခုတွေ့ရတယ်မှန်ပုံပြရသွေးဆက်ချို့ပဲထိုးသွေးဆက်တွေလက်နဲ့တိုးကြည့်တဲ့အခါမှာမချောက်သေးပဲအဆူအတိုင်းရှိသေးတယ်မတင်ကားကြောင့်မှန်ပုံထဲမှာထည့်ထားတဲ့ယုံလေးကိုမီးရောင်နဲ့ထိုးကြည့်တော့မျက်လုံးလေးအပြူသားနဲ့အကောင်းပကတိအတိုင်းသွားလာနေတယ်မောင်နေမောင်ဆွဆွအတိအခန်းထဲကိုတရော့ဥဝေစာနဲ့လူတယောက်ဝင်သွားတာမြင်လိုက်တယ်မဟုတ်လားမြင်လိုက်တယ်လေကျွန်တော်လဲခြေတန်ကြလို့ဆရာနဲ့အတူတူထွက်ကြည့်ရပဲအခုဒီမှာလဲဘာမှမရှိဘူးဖျောက်သွားပြီလေကျွန်တော်လဲအဲ့ဒီအဖြစ်ကိုသိချင်နေတာမောင်ရင်ပြောတယ်လို့ဟိုတလောကလာတဲ့ကလမမကိုလန့်တည်သွားတဲ့ကလမရဲ့ဝိညာဉ်ဖြစ်ဖို့တည်ချသွားပြီပေါ့ဒီလိုဆိုရင်ဒီပဒံများနဲ့ပတ်သက်တဲ့ဝိညာဉ်တွေထက်ရောက်လာအောင်မယ်လို့ကျွန်တော်ထင်တယ်ဘလို့ဆက်လွန်ကောင်းမလဲဆရာဘလို့မှလုံးလို့မလို့ကျိုးအတွေ့အကြုံရပြောရရင်တော့တိတ်မကြခင်မှာဒီပဒံများနဲ့အဓိကပတ်သက်တဲ့လူတွေဒါမှမဟုတ်ဝိညာဉ်တွေကျုပ်တို့စီကိုလာလိမ့်မယ်အဲဒီတော့စိတ်ရှိရှိနဲ့စောင့်ရုံးမရှိရဲ့ထုံနောက်မှာတော့နှစ်ယောက်သားမိမိတို့အခန်းရှိအောင်အသီးသီးပြန်လာခဲ့ကြတယ်တကူသောနေ့လည်ခင်းအချိန်မှာအခန်းဘဝမှာကလားလူမျိုးတယောက်ရှက်နေတယ်ကျွန်တော်အထက်ကိုလာပေးရစေလို့ဗမာစကားနဲ့ခွင့်တောင်းတာကြောင့်ညီမကဝင်ခဲ့ပါလို့ခွင့်ပြုလိုက်တော့ယောဂီကအိမ်ထဲဝင်လာပြီသင်လေးခွေထိုင်နေခမရယောဂီအကျင့်ကိုကျင့်တဲ့လူတယောက်လားအခုဘယ်ရလာလဲဟိမဝင်တာပါဟိမဝင်တာလာတာဆိုတော့အဝေးပါလားကျွန်တော်အတွက်ခရီးနီးတယ်ဝေးတယ်ဆိုတာအရေးမကြီးလာပါဘူးခမရကိုဒီခြံထဲဝင်ဖို့ဘယ်သူကတကားဖွင့်ပေးလိုက်တာလဲခြံဝမှာတကားဆောင်တဲ့သူနဲ့မတွေ့ခဲ့ဘူးလားတွေ့ပါတယ်ဒါပေမဲ့ကျွန်တော်ဝင်လာတော့သူဘယ်နည်းနဲ့မှမမြင်နိုင်ပါဘူးဒီအိမ်မှာတင်ရအင်းရှင်မယ်တင်နဲ့တွေ့ဖို့အတွက်တခြားသူတွေကအရေးမကြီးလာပါဘူးတင်လက်ထဲမှာပဒများတစ်လုံးရှိရမဟုတ်လားဘယ်လိုများသိနေရပါလဲလောကမှာသိချင်းမသိချင်းဆိုတာအတိတ်ကမကြလာတဲ့ဝေါ်ဟာရတစ်ခုပါသိချင်တာကိုသိအောင်လုပ်ခြင်းကအတိတ်ကကြပါတယ်ကျွန်ုပ်ကအကြမ်းမြင်ရတဲ့ပုံကိုလည်းမဟုတ်ပါဘူးယောဂကျင့်စဉ်တစ်ခုကျင့်နေသူပါကျွန်ုပ်အခုလာတာတင်တို့နှစ်ယောက်ကိုပြောစရာရှိလို့ပါတင်တို့လက်ထဲရောက်နေတဲ့ပဒများဟာကျင်းစာတင့်နေတဲ့ပဒံများတလုံးဖြစ်လေတယ်။ဒီပဒံများကိုစီရင်စရာယောဂီတယောက်ရဲ့သွေးပါသွားလို့ကျင်းစာမိနေတာ။လက်ထဲမှာထားတဲ့သူတိုင်းကျင်းစာကြောင့်အသေးဆိုးနဲ့သေရလာ။ကျွန်တော်တို့ကဝတ်ဆင်မှုအတွက်ယူထားတာမဟုတ်ပါဘူး။သူတည်တနာလုပ်ဖို့ပါ။ဘာပဲဖြစ်ဖြစ်ဒီပဒံများနဲ့ပတ်သက်ပြီးတင်းတို့နှစ်ယောက်ရဲ့ဘဝမှာထူးဆန်းတာတွေတွေ့ရမယ်။အဖြစ်ဆိုးတွေအန်တရယ်ဆိုးတွေနဲ့ကြုံတွေ့ရတော့မယ်။ဒီစကားတွေကိုတင့်စိတ်ကူနဲ့ပြောနေရလား။တကယ်ဖြစ်မှာတွေကိုပြောနေရလား။ကျွန်တို့ယောဂီတွေကအမှန်တရားကိုစိတ်ကူးနဲ့တစားစင်းလေးမရှိပါဘူး။မကြခင်မှာသင်တို့နှစ်ယောက်ရှိအောင်လူထူးလူဆန်တယောက်ရောက်လာလိမ့်မယ်။သူရောက်လာပြီးရင်သင်တို့ခရီးဝေးတစ်ခုအတူသွားရလိမ့်မယ်။သင်တို့သွားမယ့်ခရီးကဟိမဝင်တာတောင်ကျရောက်တဲ့အထိပဲ။ဟိမဝင်တာတောင်ကျနေရာမှာရှေးနှစ်ပေါင်းများစွာရှိခဲ့ဘူးတဲ့မြို့ဟောင်းတစ်ခုရှိတယ်။အဲ့ဒီမြို့ရဲ့နာမည်ကရထပါလာ။အဲ့ဒီနေရာရောက်တဲ့အခါမှာသင်တို့အတွက်ထူးဆန်းတာတွေထပ်တွေ့ရလိမ့်မယ်။ကျွန်ုပ်တောင်းဝင်ပြီးပြီဆိုတော့ကျွန်ုပ်ပြန်တော့မယ်။ယောဂီကဘယ်ကိုပြန်ပါလဲဟိမဝင်တာမှာရှိတဲ့ကုကိုပြန်ပါဒါထက်ယောဂီရဲ့နာမည်ကဘာတူလဲကျွန်ုပ်ရဲ့အမည်ကဖိဘက်ကနန္ဒာလို့ခေါ်တယ်ယောဂီပြောတဲ့အတိုင်းတကယ်လို့ကျွန်ုပ်တို့ဟိမဝင်တာကိုရောက်ခင်ယောဂီနဲ့ထပ်တွေ့နိုင်ပါအောင်မလားသင်တို့ဆန္ဒရှင်တွေ့နိုင်ပါတယ်လို့ပြောပြီးဝင်လာတဲ့တကားပေါက်ကနေအပြင်ကိုပြန်ထွက်သွားရနှစ်ယောက်မှအံ့ဩလုံးလာကြစကားမပြောနိုင်ပဲတယောက်မျက်နှာတယောက်ကြည့်ပြီးကြံ့ရိပ်ခဲ့လေတယ်။အတန်ကြာမှသတိဝင်လာသလိုဖြစ်ပြီးနှစ်ယောက်သားခြံတကားပေါက်ရှိအောင်ဆင်းလာတယ်။တကားပေါက်ကမှခြံဆောက်ကိုထွန်းကအေးအေးဆေးဆေးဆက်လိုက်ထိုင်တောင်းနေတယ်။ကိုထွန်းကဆွဆွကလာအဖိုးတယောက်ဝင်လာတွေ့လိုက်လား။ကျွန်တော်ဒီနေရာမှာတမန်လုံးထိုင်နေတာဘယ်သူမှဝင်လာတာမတွေ့လိုက်ပါဘူး။ဒါကြောင့်ဘာမှထပ်မပြောတော့ပဲအိမ်ထဲကိုပြန်ဝင်လာတယ်။နောက်တစ်ပတ်ခန့်ကြာတော့ဗတ္တများရှိရဲ့မှန်ပုံးထဲမှာထည့်ထားရရှုံလေးမှာတည်နေတယ်။ယူကြည့်တဲ့အခါမှာတော့မီးနဲ့ကြက်ကင်လာတယ်လို့အသွေးအသားတွေခန့်ချောင်နေတယ်။ကဲဆရာကြီးကျွန်တော်နှစ်ယောက်တော့ဒီဗတ္တများအိမ်ပေါ်ရောက်လာကြတဲ့အခါထူးဆန်းတာတွေကတော့တွေ့နေရပဲ။ရှေ့မှာဘာတွေတွေ့ရပဲ။ဘာတွေဆက်ဖြစ်လာအောင်မဲဆိုတာလဲမသိနိုင်သေးဘူးဗျ။တွေ့ပါစေပေါ့မောင်နေမှာပဲ။ကျုပ်တို့ကထူးဆန်းတာတွေရှာနေရပဲ။ထူးဆန်းတာတွေ့တော့ပုံမကောင်းလား။ကောင်းတော့ကောင်းပါရဲ့ဒါထက်ဒီပဒံများနဲ့ပတ်သက်ပြီးဆရာရဲ့ထင်မြင်ချက်ကိုလည်းပြောပါဦးကျောအထင်ပြောရရင်တော့ဒီပဒံများဟာတာမန်ပဒံများတလုံးမဟုတ်တာသိကြတယ်တခြားထူးဆန်းတာတွေအသာထောင်
mana bayar yau lai jogi yuweji. Tuah taman kaisa tuan yo, cedo siu tegur tegai siang malabu. Nada kuwa jogi biadai tema, tuzan esakat kong bawa rau, mawen tadi biu milai lah. Di badamnya ha, tabawa tuan tak badamnya dalam mahubu. Ludiya yau ka siem biu lodai badamnya surau, ti lai ali. Tu biu esakai ma bae, di badamnya aw siem awa, jogi tiawe tui bawa lu. ใจซาเต้นเนี่ยสวยสกาลิอ๋อเข้าตาเบ้เสียเป็นยามสูเสียเสียดอกตีพิมีระดาเบ้ตาเบ้แม่ที่ประเดี๋ยวนี้ลูกเดียวก็เสียนหาตีจ้าเลยไม่ตีลูกไม่เบียเสียวมาวันนี้แคมป์ยาเป็นยาวลีลาเนี่ยสูรอแต่เดี๋ยวนี้อัดตู้พิลูกเด็กขามาอัดเส้นเนี่ยเข้มยาวตูนัยมาบลาตูรับเสียเอ๋ล็อกมาเอายาวัตถุดอมเป็นยาวอัดตู้ลูกลอยยาไหนเนี่ย ประเดี๋ยวเอาหูเชี่ยกันเลยอ่ะเส้นเนี่ยเข้มยาวลูกเด็กเป็นยังไงชี่กันเลยเอร่านเนี่ยปัตตาเป้ตาตะการคู่ร้องชี่ดีเลยเปล่าเปล่าลงเงินเนี่ยเป้าหมายสัวเดียวพี่ชิบไปยังเชิญลงอุดิเมียเดียวมาจีตงโอ้อเมริกาปูราพี่ชิบปูร้องไม่พี่ไอซิวประเดี๋ยวเอามาล็อกอีกเด็กเป็นยังไงเสียงชัดลงได้ประเดี๋ยวพี่เลย อเมริกาเราอยากเด็กขามาจะยอมมาจีตงอัวเพียงอยู่ประเดี๋ยวกางตะลงยามุปาชิลาจ้าเช่าท่าจ้าเลยเมื่อจีเลออเมริกาปูรามาชีเจ้าเปย์ซาชาเปียซาเอ็ดยาชิโนคอบีนันดูยาวเพียงจีอัดด้วยวันนู้นเอ็ดูประเดี๋ยวจีชูเสียเสียแต่โมก็เก็บเสียอาลงมาประเดี๋ยวเสียเสียเบียขามาอัดเจนนาซาเกมีก้ามมลาจ้าตุนยีตุนยูเดชเช่าท่าจ้าประเดี๋ยวเสียอุปยาการเด็กขามา อาลงมาเสียไม่เช่นนั้นสิจ้าเลยแต่ถ้าว่าปีเดียวประเดี๋ยวพี่เดี๋ยวรู้เช่าได้ถูกการเมืองที่ยายาจะยกแต่เอ็มดูประเดี๋ยวเอาอยู่สาวเสียบีเชื่อมามาข้าสาวเองสิเลยถูกเช่นยาอเมริกาปูรับไปยังปูรับเมืองที่ยายสิมาปีนี้สิเอ็มจีอุปโอข้าสาวเลยสิเลยปูอุข้าสาวอยากจะมาพี่แค่ได้เลือดจะยกพี่สิจี ฉันลองอุดิเมียแต่เอ็มดูประเดี๋ยวเอาหมดสิ่งลุไลเดทุกประเดี๋ยวเอาสิ่งบีแต่โมมีเยื่อมีเนี่ยไทยแต่เอาเมาเหม็นสิ่งบีรอเมื่อที่ไอ้ปู่รออุวายาเปรย์แต่ปู่บอกอเมียเอชิมามาเอ็มจีอุปโอจ้าวเองไปเอ็มไม่ดอชาเมลไลเดมันลาบะพี่จะนอนอยู่สิ่งบีเช่าเดมาไหมพี่เอ็มจีอุปโออาเอลูเช่าทาบีจะยกแต่เอ็มดูอยู่สาวไลประเดี๋ยวเอาสิ่งจีชูเลย อะไรจะมีมีอาชีพอะไรนี่ลูกอุปโอวามีเลยงามแต่ชีบาร์เลยแต่ยกแต่เอ็มดูอาชีพได้เจ้าอาลงชีมาเช่นด้วยจีเอกามางามแต่ชีลีเลยแต่หนูอยากเจ้ากูชีมาชาจีลูเลยแต่หนูรักแค่เยาว์มาละแค่ว่ามาเลยอุปโอวามีดีอาชีพมามาเลยชีมาชาจีลีเลยแต่นายจะมาเสียอยู่ไรไปถ้าเช่นจีเอกามาแต่จะงามไปได้สิเราดูยังไง ถูกกับแม่จีอุปโอวาแต่หนูอยากเจ้าดีงามแต่ตาเนี่ยกูจะไปดูไล่ตาเจ้าพยายามเสียมาหัวเจ้าทิ้งชาไปเลยยายกว่าจะเสียมาพอเพียงเป่าโต้มูเบเน่จะรู้กาสิจะมาตาเทบีงามแต่ตาเจ้าเชลล์ไทยยายมาพี่เด็กเจ้ามาหูไปหรออาจารย์มาจะไม่ไล่ดอกจะยกแต่แม่ดูเลยมันยิ่งตาเราไปแม่ลาบาร์เอลูเว้นแค่ยาลี เจ้าแต่มาดูมาตุลุลวลาเลยกิสัดกูยามาปีนี้ชีดียวกะขนาดจริงเลยแบบพี่เท่าไหนน่าจะใส่สูจิอะไรไม่ใช่เว้ยวันนี้วันตาเน่ชีจูทอปน่าพิจารณ์เลยเพราะว่าฉันไม่ได้อายาเลยมาเอาเมนูอุปโอวดีมีแต่ยาปูสาวชัดเจนพิสูจน์ไหนเน่สาวน่าเนี่ยสูชาทำยาจริงดีหูดอใจขันเนี่ยรู้ว่าเชียวทอปเอาไปนั่นเน่กิสัดอยู่ตีนั่นจริงดีหูดอ แค่ปีตาระปริปากันเนี่ยจะสิด้วยดอวิตินายเนี่ยสิ่งใดไม่ยันเนี่ยนู่นเนี่ยปีสองตัวถูกพิบีเอไอตัวสวยสมัยเอาเนี่ยเป็นยาท่อเท่าตัวชิมาตาเลยจ้าดีนายเงี้ยดีแต่เดี๋ยวสานิตโน่สันเดี๋ยวสานลาตัวร้านเนี่ยเจ้าชงลาปีเอลูอายาสวัสดิ์ชิจูเปียวสวยแต่ยกมาดูชิมาเป็นยังไม่มีการอุปโอวช่วยกันทบิดาสุเลพีชิมีปีตนาโรมูเลย นี่มาว่าสกาวอสงตะไลปีจ้าหาตะไม้เจ้ามาชิเกะมาแต่เม
ဒီမှတ်တမ်းအရာဆိုရင်ကန္နာလရစ်နယ်ဘက်ကတရုတ်လူမျိုးတွေဟာပထမအစ်စ်နဲ့ခွဲမြောင်ပြုလုပ်နိုင်တယ်ဆိုတာတာတကတစ်ခုပဲမဟုတ်လားဆရာကြီးရဲ့ဒီလိုဖြင့်ပထမထဲမှာယောဂီတို့ရဲ့သွေးပါသွားတယ်လို့ပြောသွားတာဘယ်လိုလုပ်ပြီးပါသွားရလဲဒီကိစ္စတော့ခကနနမပြောနိုင်တော့ဒါပေမဲ့တနေ့တော့အဖြစ်တစ်ခုတော့ရမှာပါဒါဖြင့်အခုလောလောဆယ်ကျုပ်တို့ဘာဆက်လုပ်ကြမလဲယောဂီပြောသွားတဲ့စကားထဲမှာမကြခင်မှာကျွန်တော်တို့စီကိုလူတယောက်ရောက်လာမယ်လို့ပါတယ်မဟုတ်လားသူရောက်လာအထီတော့စောင့်ပြီးတော့မှဘာဆက်လုပ်မလဲဆိုတာစဉ်းစားကြတာပေါ့မကောင်းလားကောင်းပါတယ်ဒါထက်အခုမှန်ပုံးထဲမှာထည့်ထားရုံလေးလဲအသွေးသားတွေခန့်ချောက်ပြီးတော့တည်သွားပြီဘာဆက်လုပ်မလဲစမ်းသက်ကြည့်ရအနေနဲ့မှန်ပုံးထဲမှာဘာတတဝါမှမထည့်ပဲထားကြည့်ရအောင်ဖြစ်ပါမလားတော်ကြာဘာဖြစ်မလဲဆရာရဲ့ကြုတ်ကြဘူးတာတော့တောနယ်ရီမှာလူရှိရခြံတွေရောလူမရှိရခြံတွေမှာပါအဆောင်ရအောင်ဆိုပြီးစပလင်အောင်တွေးခံပြီးစိုက်ထားတတ်ကြတယ်တပတ်တခါကျသွေးလောင်းပေးရတယ်။သုံးနှစ်ကြာရင်စပလင်ကောင်းမှာဘလူးရုပ်နာနာဘဝအရုပ်တွေပေါ်လာတတ်တယ်။အဲ့လိုပေါ်လာခဲ့ရင်ခြံထဲကိုတခိုးတွေဝင်လို့မရတော့ဘူး။ဒါလို့လဲဝင်တာနဲ့ကြောင်ရုံထိတ်လန့်ပွဲအန်တရတခုနဲ့ကြုံပြီးပြန်ပြေးရတယ်။တချို့လိပ်ပြန်ခဲ့တဲ့သူတွေဆိုရင်နှလုံးသွေးရပြီးတေးရလူတွေတောင်ရှိတယ်။ဆက်ပြောပါဦးဆရာ။ तू ကအဲ့လိုခြံဆောက်ရတော့မှန်တယ်။ဒါပေမဲ့သွေးရတော့ကျွေးမျက်ဆက်ကျွေးပြရတယ်တဲ့အဲ့လိုကျွေးဖို့ပြက်ကွယ်ကာယကံရှင်ကိုပြန်ပြီးဒုက္ခပေးတတ်တယ်လို့ကြားဘူးတယ်ဒါတော့ဆရာရဲ့မပြက်ခင်ကကြိုတွေးပြီးစိုးရိမ်နေရတဲ့ဆိုင်ဖြစ်လာတော့မှအကြံဉာဏ်ထုတ်ပြီးဖြေရှင်းတာပိုမကောင်းပေဘူးလားဆရာကြီးလည်းဘာမှဆက်မပြောတာတာကြောင့်နှီးမောင်းသဘောအတိုင်းထားလိုက်ရလေတယ်နှီးမောင်းကသူ့ဆုံးဖြတ်ချက်အတိုင်းပတမားထဲတိုင်းမှန်ပုံးနေဦးမြည်သည့်တတဝါမှမထဲတော့ပဲဒီအတိုင်းပိတ်ထားလေတယ်ပိတ်ထားပြီးတညနညကြတဲ့အခါမှာတော့အခန်းထဲကတတဝါတကောင်လှုပ်ရှားနေတဲ့သူကြားတော့တွားကြည့်တဲ့အခါမှာအခန်းထဲမှာတော့တက်ရှိတတဝါတကောင်မှမတွေ့ရပဲပစ္စည်းအချို့ပြိုလဲနေတယ်။နောက်တညမှာတော့ညီမကစမ်းသပ်မှုတစ်ခုပြုလုပ်တဲ့အနေနဲ့ဖဟန်းစီးတဲ့ကစက်အရှင်တကောင်ဝဲယူလာပြီးပတမားမှန်ပုံးနဲ့ထည့်ထားလိုက်တယ်။မနလင်းလို့တွားကြည့်တဲ့အခါမှာတော့မှန်ပုံးနဲ့ကစက်အရှင်မှာအသက်မတည်သေးပေမဲ့ထုံညာအနောက်အရှက်ကင်းစွာနဲ့အိတ်ကြရတယ်။နောက်တညမှာကြက်အရှင်ကိုမှန်ပုံးထဲကပြန်ယူထားလိုက်တဲ့အခါမှာတော့ထုတ်ခန်းထဲကနေစူညံတန်တွေကြားရပြီးမအိပ်ရပြန်။အဲ့လိုနဲ့တရချာနဲ့ရချာစမ်းသပ်မှုပြုလုပ်တဲ့အခါမှာပထမများရှိတဲ့မှန်ပုံးထဲကိုသွေးသားရှိတဲ့တတဝါတကောင်ထိုင်ဘာတမ်းမှမကြားရပဲ။တတဝါမရှိရင်တော့စူညံတန်တွေကြားနေရတော့သိရလေတယ်။အဲ့လိုနဲ့ပထမများအောင်ရထားပြီးတလားကြော်ကြတဲ့အခါမှာတော့ယောဂီနမိတ်ဖတ်သွားတဲ့အတိုင်းထူးဆန်းတဲ့လူတယောက်နဲ့တွေ့ဆုံရတယ်။ထိုသူရဲ့အမိမှာဥပန်ကောင်းဖြစ်လေတယ်။ဥပန်ကောင်းမှာအသက်50ကျော်ရွယ်ရှိပြီးအညိုရောင်ရင်စစ်အင်ဂျင်နဲ့ပစို့ဝတ်ထားလေတယ်။သူနဲ့ဆုံတွေ့ရပုံကလည်းစမ်းကြယ်လာတယ်။ဆရာကြီးနဲ့နေမောင်တို့ဟာမနက်စောစောအိပ်ရာထပြီးရွှေတကုံစီရောမြောက်ဖက်သွေးစေးကန်ရှိရာလမ်းအတိုင်းလမ်းလျှောက်လာတယ်။မြောက်ဖက်မုတ်ကိုတက်ရာလှေကားနားရောက်တဲ့အခါမှာတော့တောဆက်ကအဖို့အတယောက်ထွက်လာတယ်။ရွှေတကုံပေါ်တရားတက်သွားရတယ်မဟုတ်လားလို့ထူလူရမေးတယ်။ရှားပါတယ်ဟိုအဘပဲသွားမှလဲရွှေတကုံရှင်ပြင်တော်ပဲသွားကျင်တာပါအခုကျွန်တော်လည်းဖျားပေါ်တံပါပဲတခါလိုက်ခဲ့ပါလားကောင်းတာပေါ့ဗျာလို့ပြောပြီးမြောက်ဖတ်မုံရှိလေကားရဲ့အတိုင်းအပေါ်တက်ခဲ့ရာထူလူကြီးလည်းနောက်ကလိုက်လာတယ်လမ်းတစ်ဝက်ရောက်တဲ့အခါမှာဖန်းတွေနဲ့ပန်းရောက်နေသူတွေကိုတွေ့ရကြောင်းပန်းဝင်ရင်နဲ့ဖနှက်တွေကိုအနှံထားခဲ့တယ်ထူလူကြီးကတော့မော်တော်ကားတာယာနဲ့ပြုတ်လုထားတဲ့သူ့ရဲ့ဖနှက်ကြီးကိုအညိုရောင်စက်ကူအိတ်တစ်လုံးနဲ့ထည့်ပြီးလေအကြီးရဲ့ထိုးထည့်နေအောင်မြင်လာကြဆရာကြီးရာဖနက်ကိုသူတို့စီမှာအထားကြည့်လို့ရပါတယ်သူတို့ကဒီဆောင်တန်းမှာပန်းအမျက်ရောက်နေသူတွေပါလို့စိတ်ချလက်ချဖြစ်ဖို့ဝင်ပြောလိုက်တဲ့အခါမှာထိုးလူကြီးရာမအပ်တော့ပါဘူးဒီနေရာဖနက်လေးတရံအထားခဲ့ပြီလို့အရှိမဖြတ်တန်းရမယ့်အချိန်တွေမှာစိတ်အနောက်အရှက်အဖြစ်မခံနိုင်ပါဘူးဗျာကိုပစ္စည်းကိုအိတ်ထဲမှာပါနေရောရှေ့ကိုဖြောင်းဖြောင်းသွားလို့ရတာပေါ့အဲ့လိုနဲ့တဖြည်းဖြည်းအပေါ်တက်လာရာရှင်မြင်တော်ပေါ်ရောက်လာတယ်မြောက်ဖက်ဆောင်တန်းထိပ်လဝဲဘက်နေရာမှာလွန်စွာကြီးလာတဲ့ဘလူးရုပ်ကြီးတရုံရှိလေတယ်။ထိုဘလူးရုပ်ကြီးမှာလောကပါလာမေတော်လို့အမည်ရှိပြီးထိုနေရာတဝိုက်မှာကတော်ပွဲပေးသူစားပွဲတောက်ပွဲတွေဆက်သူအမွေးနန္တာတွေဆက်တာနေသူတွေနဲ့စီကားနေတယ်။ထိုလူတွေကိုအင်းလူတွေဟာမြစ်စွာဘုရားရဲ့စံတော်ရှင်ကိန်းဝတ်တော်မူတဲ့ရွှေတကုံစီရောယူကြောခိုင်းပြီးဘလူးရုပ်ကိုထိုင်ကတော့ရတာနည်းတဲ့တတိမဟုတ်ဘူး။
အမှန်တော့သူတို့ရင်ထဲမှာရှိတဲ့ယုံကြည်မှုကြောက်တာနဲ့လိုချင်တတ်မှတ်မှုဟာဖုံးကွယ်ထားလို့ဒါအခုလိုလှုပ်ရဲတာလို့ပြောလိုက်ရ။များစွာသဘောကျတာကြောင့်မှန်တာပေါ့ဗျာ။လိုချင်တတ်မှတ်မှုဆိုတာအရာအားလုံးပြောင်းလဲပြစ်နိုင်တာပဲ။ဒါပေမဲ့လိုချင်တတ်မှတ်မှုဆိုတာလည်းနေရာတကာတိုင်းမှာမကောင်းဘူး။မှန်တဲ့ဘက်မှာထားရင်လိုရာပန်းတာရောက်နိုင်ပြီ။မှားတဲ့ဘက်မှာထားမိရင်တော့ဒီဘဝမှာတာမကတော့ဘူး။တန်တရာတလျှောက်လုံးမှာဒုက္ခရောက်တော့တာပဲ။ဟုတ်တယ်ဗျ။ကျုံနာမည်ကဥပန်ကောင်လို့ခေါ်တယ်။ခမည်းနဲ့ကျုံနာကဒီနေ့ကစပြီးစကားပြောလို့ရပြီ။မိတ်ဆွေဖြစ်လို့ရပြီလို့ပြောပြီးလက်တဖက်ကိုဆွဲပြီးနှုတ်ဆက်လေ။ကျွန်တော်နာမည်အောင်မင်းအောင်ပါဒါထက်ဥပန်ကောင်အခုပဲသွားမှလဲ။ဖះပေါ်ရောက်မှတော့ဖះဝတ်ပြုရှိခိုးရမှာပေါ့။ပြီးရောမှကျုံအတိတ်ထံအတိုင်းအံ့ဘွယ်ကိုးဌာနဖះကိုးစုမှာလှည့်ပြီးအတိတ်ထံဝင်မယ်လေ။ကျုံကကိုးတိုင်းကိုးဌာနမှာရှိရဲ့ကိုးနှဝင်းနေရာကိုလှည့်ပြီးအတိတ်ထံဝင်နေရပါ။ကဲနိုင်ကိုမောင်ထူတော့မယ်ကျိုအတိတ်ထံလဲ့ဝင်လာအောင်မယ်အခုလို့အခုညီပေးရကျေးဇူးတင်ပါတယ်မောင်ရင်တော့ဘယ်ကိုသွားကြမှာလဲကျွန်တော်လည်းဖះလာပူတာပါမထူတော့ပါဘူးကျွန်တော်လည်းဆရာကြီးနောက်ကလိုက်ပြီးအတိတ်ထံဝင်ဖို့စိတ်ကူးရသွားပြီကောင်းတာပေါ့အကျိုးရှိရပါဘို့လို့ပြောပြီးနေမောင်တို့နှစ်ယောက်လည်းဥပန်ကောင်နောက်ကလိုက်ပြီးအတိတ်ထံဝင်ကြလေရဲ့၎င်းနေရာကိုးနေရာမှာတတဝါကိုဆူတောင်းပြေဖះနှစ်ဝိစာစော်ကြည့်ဖះ3. ဆူတောင်းပြည့်ဖေယား 4. ရှင်မတိဖေယား 5. ရှင်အစ္ဆကောနာဖေယား 6. ဆန်တော်တွင်ရုပ်ပွားတော် 9. ပူပူအောင်ဖေယား 10. လက်ပလက်ဖေယား 9. ဖြတားရှင်ဖေယား 10. ဥပန်ကောင်အတိတ်ထံဝင်တဲ့နေရာကိုလိုက်ပြီးအတိတ်ထံဝင်ပြီးတဲ့အခါမှာတောင်ပတ်မုတ်ကိုဆင်းတဲ့လေကာနာမှာလူတွေတွာလာလှုပ်ရှားနေကိုမြင်လာကြောင်းမေးမြန်းကြည့်ရာကြာကူကြောင်းတိုက်မှာတောင်တန်းသဒ္ဒနာပြုဆရာတော်ကြီးတပါးတရားပွဲရှိရာကြောင်းတရားနာကြဖို့တွားနေကြောက်တိရတော့ဥပန်ကောင်ကဝမ်းသာအာရမူရနဲ့နေရကြလိုက်တာဒီအခွင့်အရေးကရတော့ရခဲ့ပဲတရားနာတွားလိုက်ရအောင်လို့ပြောလေကြာကူကြောင့်တိုက်မှာရွှေတကုံဖျားလန်းပေးမှရှိပေမဲ့လမ်းလျှောက်သွားမယ်ဆိုရင်အတော်ဝေးရဲ့နေရာမှာရှိလေရဲ့အဲ့လိုခေါ်ပေမဲ့မလိုက်နိုင်တော့ပဲဘာလို့လဲဆိုတော့ကျွန်တို့တို့နှစ်ယောက်ရဲ့ဖက်နှက်တွေမှာမြောက်ဖက်မုတ်ဆောင်းတန်းကပန်းတရီစီမှာကြံနေခဲ့တာကြောင့်ပဲဥပန်ကောင်ပြောတယ်လို့ပဲရှေ့ကိုလှမ်းရမယ်တံမိုးရှိတဲ့ခြေလမ်းတွေမှာမထင်မတဲ့အသေးအဖွဲကိစ္စလေးတခုကြောင့်အခွင့်အရေးတခုဆုံးရှုံးခဲ့ရလေတယ်။ဥပန်ကောင်ကနှီမောင်တို့မလိုက်နိုင်မဲတီးတော့သူတို့နှုတ်ဆက်ပြီးလက်အိတ်ထက်ရတည်ရဖနက်ကိုကမင်းတောင်ဘက်ဆောင်တန်းလေကတုတွေအတိုင်းပေါ်ပါတွက်လက်စွာဆွင်းသွားတော့လှမ်းကြည့်ရင်နှစ်ယောက်သားတပြင်းချောက်အောင်မှတပါတခြားဘာမှမတက်နိုင်တော့ပဲ။ဒီနေ့မနက်မှာတင်ဆက်ပေးသွားတယ်။မေရုတကကျင်းစာရဲ့ပထမပိုင်းလေးကိုနားဆင်ပေးကြတဲ့ပရိသတ်အားလုံးကျေးဇူးတင်ပါတယ်။ပရိသတ်တွေအားလုံးပဲမင်္ဂလာရှိတဲ့နေ့ရက်လေးဖြစ်ပါစေရှင်။